မျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်စာဖတ်ဝိုင်းကသတင်းစာနဲ့စာရေးဆရာကြီးလူထူဦးလာရဲ့နှစ်တရာပြည့်ထိမ့်မတ်ဆွေးနွေးပွဲဇာတ်ဝိုင်းတစ်ခုကိုပြီးခဲ့တဲ့ဇာတာရေးနေ့ကရန်ကုန်မြို့ရွှေကုန်းတိုင်းမှာရှိတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာကျင်းပပြုလုပ်ခဲ့ပါတယ်။ပြည်သူကိုအကျိုးပြုတဲ့နိုင်ငံကျော်စာရေးဆရာကြီးတွေရဲ့ဂုဏ်ပြုပွဲထိမ့်မတ်ပွဲတွေကိုလူငယ်စာဖတ်ဝိုင်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာမကြာခဏကျင်းပပြုလုပ်ပါတယ်။ဆွေးနွေးပွဲအခမ်းအနားကိုနေ့လယ်12နာရီမှာစတင်ကျင်းပခဲ့တာပါလူငယ်စာဖတ်ဝိုင်းတာဝန်ခံစာရေးဆရာဖြာပုံနီလုံဦးကအခမ်းအနားကျင်းပခြင်းရည်ရွယ်ချက်ကိုရှင်းပြခဲ့ပါတယ်ဒီပွဲကိုကျွန်တော်တို့မြန်မာမှာလူမျိုးများကိုပြည်သူလေးစားတဲ့စာရေးဆရာများပုဂ္ဂိုလ်များကျွန်တော်တို့လူငယ်နိုင်ငံလူငယ်ဖွဲ့စည်းများနဲ့လူငယ်ဖွဲ့ဝင်များတာဝန်တိုင်းကတိုင်းစီဖွဲ့ဝင်များကျွန်တော်ဘိုးစီစီဖွဲ့မှပုဂ္ဂိုလ်များအားလုံးကိုစာဖတ်ဝိုင်းကူသားကျေးဇူးတင်ရှိကြောင်းဆွေးနွေးပြောကြားလိုက်ပါတယ်။မနေ့ကဆိုရင်ကျွန်တော်တို့ခေကင်းမျိုးကူသားဆိုင်ဆရာကူသားနဲ့ပတ်သက်ပြီးတော့ကူသားရာပြည်အမှတ်တရကျွန်တော်တို့ကူသားနဲ့စာပြေကြောင်းဆွေးနွေးပွဲကိုရှင်းပါခဲ့တာ။နောက်ကျွန်တော်တို့မြို့သားဒီမွန်ကြီးဖွဲ့ချုပ်ရဲ့ပြည်သူ့တော်ကိုယ်စားလှယ်ဆရာကြီးမင်းတို့မွန်ဆရာကြီးမင်းတို့မွန်နဲ့ရာပြည်မှာလည်းထွန်ပြီးလည်းကောင်းတဲ့ကျွန်တော်ဆရာကြီးမင်းတို့မွန်ဘုံမျိုးအမှတ်တရအနေနဲ့ကျွန်တော်တို့ရှင်းပါခဲ့ပါကျွန်တော်ဒီလိုမျိုးဒီဖွဲ့ချုပ်ဘိုးလူငယ်လူငန်းဖွဲ့ရနေပြီးတော့ဘာကြောင့်ကျွန်တော်လူလူဦးလာနဲ့ပတ်သက်ပြီးနှစ်ရာပြည့်ချင်းပါတယ်လူလူဦးလာကဓမ္မနိုင်ငံလုံးကဒေသဆရာလောကဆိုင်းဆရာလောကအားလုံးကနိုင်ငံကမြေပဲနဲ့အဖိတိတ်ကံပြည်သူတွေကလည်းရေးလာခဲ့တဲ့လူငယ်တရားပေးစာပေရင်းဆိုင်းရင်းလာပုံပြင်းလေးဘာသာများပုံပြင်းလေးထောင်နဲ့ပတ်သက်တဲ့စာပေရင်းဘုဒ္ဓဆရာတွေလူပြရတဲ့စာပေရင်းလူငယ်အစိုးရစာပေတွေရေးလာခဲ့တဲ့ဒေသဆရာလူလူပြလာဖြစ်တဲ့ကြောင်းဒီလူလူပြလာပေါ်မှာကျွန်တော်တို့ဘိုးလူငယ်လူငယ်ပေါ်ဆောင်ရေးဖွဲ့ရနေပြီးတော့ဒါတော့ပြုတင်တယ်ဘုံပြုထိုက်တယ်ရှင်းရှင်းတိမိထိုက်တယ်ရန်ကုန်တိုင်းစီယုံရင်ကော်မတီဥက္ကဋ္ဌတခင်ဆိုးမြင့်ကတဘာပတိဖြစ်ဆောင်ရွက်ခါလူလူဦးလာရဲ့ကြီးပွားရေးမဂ္ဂဇင်းပါစာပေလက်ရာတွေကိုဆွေးနွေးပြကြားပေးခဲ့တယ်လို့အတွင်းမှုဖြစ်တဲ့ဦးဝင်းတင်ကလည်းဆရာကြီးလူလူဦးလာရဲ့ဂုံရည်ချင်းတွေကိုအမှတ်ရပွဲပြောကြားပေးခဲ့ပါတယ်ဘာလို့ဦးလာကဒီသတင်းစာဖြာဘုံလဲဆိုင်ဖြာအဖြစ်နဲ့လားအောင်မြင်တာမဟုတ်ဘူးဥလားလူတယောက်နဲ့လူတယောက်အဖြစ်နဲ့ထူးထူးခြားခြားကြီးအောင်မြင်ခဲ့တယ်လို့ကျွန်တော်သဘောပေါက်ပါတယ်လူလူဥလားရဲ့နှစ်တရာပြည့်အမတ်တရပွဲကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေအပြင်ဝိုင်းရင်နိုင်ငံရေးသမားကြီးတွေစာရေးဆရာအချို့နဲ့လူလူဥလားကိုချစ်ခင်ကြည်ညိုကြတဲ့စာပေဝါဒနာရှင်တွေပါတက်ရောက်ခဲ့ကြပါတယ်ဆရာလူလူဦးလာသည်ထောင်နှင့်ပတ်သက်သောစာအုပ်များသတင်းစာနှင့်ပတ်သက်သောစာအုပ်များနိုင်ငံသားပုံမြင်များပြည်တော်စုတိုင်းရင်းသားပုံမြင်များလူငယ်အကျိုးပြုအထွေထွေသုဒ္ဓစာအုပ်များဘဝအတွေ့အကြုံစာပေစာအုပ်များစသည့်စာပေမျိုးစုံကိုရေးသားမျိုးနှင့်အတိအကျတက်ရောက်လာခဲ့ကြတဲ့အဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့စာပေဝါဒနာရှင်လူငယ်တွေကလူလူဦးလာရဲ့စာပေလက်ရာတွေကိုဆွေးနွေးခဲ့ကြပြီးညနေ3နာရီမှာအခမ်းအနားအောင်မြင်စွာပြီးဆုံးခဲ့ကြောင်းပါခင်ဗျာမြန်မာနိုင်ငံသတင်းစာသမိုင်းကိုပြောမယ်ဆိုရင်လေလူလူလာကိုခြံလက်ထားလို့ရပါဘူးအထူးကြဆုံးမိသေးတာတွေကတော့သူကလူသားချင်းစာနာထောက်ထားတတ်တဲ့စိတ်ကောင်းစေနာကောင်းရှိတဲ့အလွန်မတန်ဘုံတိတ်ခါကြီးမြင့်နေအဲ့ဒါတွေပါဒီထဲမှာသူအလုံးလုံးခဲ့သမျှကတော့သူကစာစုံရေးနိုင်တယ်